ရှောင်းမြွေတွင်ရင်လိုင်းဒီမှာစကန်နီယာဘက်တွင်မြို့ဘက်ရင်လိုင်းပြေးဆွဲမှုကိုစတေမာလာ24ရက်နေ့မှာစတင်သွားမယ်လို့သိရပါတယ်။ပြေးဆွဲရမှာပထမဆုံးချိန်ဖြစ်ရင်းစီ20နှစ်ဆယ်နှစ်စတင်ပြေးဆွဲသွားမယ်လို့စတေမာလာ18ရက်ကဝန်ယာတီရုံးမှပြောတဲ့မီဒီယာတွေ့ဆုံပွဲမှာဝန်ယာတီရဲ့တွဲဖက်တွင်မူလအောင်ကပြောပါတယ်။ ဒီစီစီနစနေစာနေပြည့်စွဲမှာဖြစ်ပါတယ်။ဒါပြည့်စွဲတဲ့အခါမှာလည်းကျွန်တော်အားလုံးကိုတင်ပြထားတဲ့အတိုင်းအောင်မင်္ဂလာဝေဘီယာနေဖြောက်ပါမယ်။ရင်လိုင်းကြောင့်နှစ်ကြောင်းခွဲပြီးတော့ဘေဘတ်ညာဘတ်ဒါပတ်ပြီးတော့ပြည်ပြိုင်နေတဲ့ထဲမှာဒီဂါကြီးတွေနဲ့ဆွဲပါ။နောက်ပြည်သူလူထုရဲ့လူအပ်ချက်အရကျွန်တော်တို့ကမြို့ထဲမှာတချို့ပြောက်ဝဲအခြေပြုပြီးအဲ့ဒီကနေပြန်ထွက်သွားတ
scania kamya ne pye swe me myo pat yin lai a ni ne aw mingala we bi ge ma geisa ge song tha ga lan chang na chang pye swe ma phit par de yin si ga a ni ne aw mingala we bi we ma takhin mya ban chan thi ko 900 che phit pi khyi sin a sa so 7000 tat mat tha yi lo ti ya par de da a pyin pi tu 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 ye lo wet che ya myo de ma yin chu to wet che pyu bi pyan thwat khwa de sni ko li la le ye shi ga september 23 ni ma yin si 20 ne pye swe bi twe shi che mya ko mu di ga အင်အားဖြစ်မှုများပြုလုပ်ကအော်တိုဘာလအတွင်းရင်းစည်း96ကိုစီးတိုးချဲ့ပြေးဆွဲမယ်လို့လည်းဥဒအောင်ကပြောပါတယ်။စကန်နီယာကားတွေမှာတကားပေါက်3ပေါက်ပါဝင်ပြီးရှေ့တက်နောက်ဆင်းစနစ်ကိုညှိနှိုင်းထားကဝီချဲ့ဖြင့်စီးနိမဲ့သူတွေအတွက်အသက်ဆင်းလုပ်နိုင်တဲ့စနစ်နဲ့ထိုင်ကုန်နေရာများပါဝင်မှာပဲဖြစ်ပါတယ်။ခီးတယ်များအတွက်မှတ်တိုင်များပြင်သတင်းချက်လက်ပေးနိုင်တဲ့စနစ်ကိုလည်းထည့်သွင်းထားတယ်